အားလုံးပဲမင်္ဂလာပါကျွန်တော်ဗီဒီယိုလေးမြိုက်ဖြစ်တာလဲကြာပြီမားလက်တဲ့အတွက်ကြောင့်မလို့ပေါ့နော်မြိုက်ဖြစ်တာလဲကြာပြီဆိုတော့ဒီနေ့မှာကျွန်တော်မိတ်ဆွေတွေကျွန်တော်ရှိကိုလဲMessenger နေပြီးဖြစ်ပေါ့နော်ဒါဖုန်းဆက်ပြီးတော့လှမ်းပြီးတော့မေးကြတဲ့အမေးများဆုံးမေးခွန်းလေးတစ်ခုကိုကျွန်တော်ပြောပြပေးပါအောင်မယ်ခင်ဗျာနော်အဲ့တော့ပုံမှန်အားဖြင့်ဆိုလို့ရှိရင်ကျွန်တော်တို့အခုလက်ရှိကျွန်တော်ရဲ့ကွန်ပျူတာရဲ့ information တွေเนาะဒါမျိုးလေးတွေ CPU ကပါလဲเนาะ RAM ပါလဲဒါမျိုးတွေကြည့်မယ်ဟိဆိုလို့ရှိရင်ပုံမှန်အားဖြင့်ဆိုလို့ရှိရင် this PC right click probability เนาะအားလေးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်ရဲ့ Windows နဲ့ပတ်သက်တဲ့ဟာလေးတွေကျွန်တော် information တွေအကုန်သိရလိမ့်မယ်ဗျာเนาะ ID လေးပါတယ် ID လေးကျွန်တော်လာလောက်ထားတယ်เนาะ Okay ထားပါတော့အခုတစ်ခါကျတော့ကျွန်တော်နည်းနည်းလေးပို့ပြီးတော့မြင့်နေအသေးသေးကြမယ်အသေးသေးလေးသိရမယ်information ကြည့်နေလေးနဲ့တစ်ချက်သွားကြည့်အောင်နော်အဲ့ဒါကြည့်ဖို့အတွက်ဆိုရှင်ကျွန်တော်ကဘာတွေနှိပ်ကမှာလဲဆိုတော့ Windows key လေးနဲ့ R လေးနဲ့ဖြစ်တဲ့ Win R နော် run box လေးပေါ့ဒီ run box လေးကိုကျွန်တော်တို့ကခေါ်လိုက်မယ်ခေါ်ပြီးရည်ဆိုရှင်ဒီထဲမှာအခုကျွန်တော်ရေးထားလိုမျိုးပဲ CMD ဆိုပြီးကြိုက်ပြီးတော့ OK လေးနှိပ်ပြီးလိုက်အဲ့တော့ command line CMD box လေးကျွန်တော်ပေါ်လာပြီအဲ့ဒီထဲမှာကျွန်တော်ရိုက်ထည့်ရမယ့်ဟာတွေကဘာလဲဆိုရှင် SYNS DEMINFO info ဆိုပြီးတော့ SYS DEMINFO info ဆိုပြီးတော့ကျွန်တော်ရိုက်ထည့်လိုက်အောင်ပဲဗျာနော်ဒါလေးကိုရိုက်ထည့်လိုက်မယ်ရိုက်ထည့်ပြီးလို့ရှိရင် keyboard ကနေ enter လေးခေါက်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီ information နဲ့ပတ်သက်တဲ့ဟာလေးတွေနော်သူစစ်နေပါပြီစစ်နေတဲ့အထဲမှာဆိုရင်မိတ်ဆွေနေတွေကဒီမှာအကုန်လုံးတွေ့ရပါလိမ့်မယ်ဗျာနော်ကျွန်တော်ရဲ့ network တွေပါမြင်နေရတယ်ကျွန်တော် network လေးပါနည်းနည်းပလာလောက်ပါအောင်ပဲဗျာနော်အဲ့တော့အဲ့မှာရေးကြည့်တာလေးတွေကကျန်တဲ့ဟာတွေကမိတ်ဆွေတို့အနေနဲ့နည်းနည်းကြည့်ကြပြီးတော့ရှာကြည့်လိုက်ပါဥပမာ OS version လို့ Windows 10ပေါ့နော်ဒီလို version လေးရှိနေအဲ့မှာရေးကြည့်တဲ့ဟာလေးကဘာလဲဆိုရင်ဒီမှာ original install date နော်9 ပိုင်း 18 ရက်နေ့2022ဒီအချိန်ကနေကျွန်တော် install လုပ်ထားတယ်ဒါကတော့ boot လုပ်ထားတဲ့အချိန်ပေါ့နော်ဒါမျိုးလေးကျွန်တော်မြင်ရမယ် okay ထပ်ပြီးတော့ကျွန်တော်ထပ်ရိုက်လို့ရတာလေးရှိတယ်အဲ့ဒါဘာလဲဆိုခုနအတိုင်းပဲ SYSDEMINFO နော် info ပြီးသွားပြီဆိုလို့ရှိရင်ဒီလိုမြင်းချောင်းလေးရိုက်မယ်ပြီးတော့ UNFIND file မြင်းတော့ I တပည့်ကို DE တပည့်ကိုလေးပြန်ပုတ်ပြီးတော့ပြင်အန်တာခေါက်လိုက်ဒါကကြတော့ကျွန်တော်တို့ကကျွန်တော်ရဲ့ခုနကျွန်တော်ပြခဲ့တယ်ဒီအပေါ်က9လပိုင်း18ရက်เนาะကျွန်တော်ဆက်ကိုတင်ခဲ့တဲ့ information sorry ဒီ window ကိုတင်ခဲ့တဲ့ date ပေါ့เนาะအဲ့ဒါဒီမှာအခုလည်းပြန်ပြပါမယ်เนาะ9လပိုင်း18ရက်2022ပေါ့เนาะဟုတ်ပြီဒီတစ်ခါကျတော့ကျွန်တော်ရိုက်မယ့်ဟာဘာလေးရိုက်မှာလဲဆိုလို့ရှိရင် SYSDEMINFO info ခုနအတိုင်းပဲကျွန်တော်တို့စလုံးလေးကျွန်တော်မမအောင်လုပ်ကြပြပါဗျာเนาะ file ပြီးသွားရင်မြင်းဆောင် I ပြီးသွားရင်တပည့်ကုတ်လေးပုံမယ်ပြီးသွားလို့ရှိရင် BOOD ကို DIN တိုင်းတပည့်ကုတ်လေးပုံပြင်အန်တာခေါက်လိုက်ဒီတစ်ခါကျတော့ကျွန်တော်ကဘာလဲဆိုလို့ရှိရင်ခုနကဟာလေးပဲဖြစ်တဲ့ကျွန်တော် boot တိုင်းက boot လုပ်တဲ့အချိန်က9လပိုင်း26ရက်နေ့เนาะဒါလေးပါပေါ်လာလိမ့်မယ်โอเคမိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ဆက်ကဘယ်တော့ Windows တင်ထားခဲ့တယ်ဘယ်တော့ boot တက်ထားခဲ့တယ်ဆိုတာကိုမိတ်ဆွေအနေနဲ့သိရပြီနားလည်ပြီလို့မျှော်လင့်ပါတယ်ဗျာเนาะအဲ့တော့ဒီမှာကတော့ကျွန်တော်အသေးသေးချက်လက်တွေအတိအကျ detail လေးဒီမှာလာပြီးတော့ကြည့်လို့ရပါတယ်အဲ့တော့ကိုယ့်ရဲ့ဆက်ကို Windows တင်တဲ့ date ကျွန်တော်မေးနေကြကျွန်တော်တန်ကြီးကျွန်တော်မိတ်ဆွေတွေသိကျင်နေတယ်ကိုယ့်ရဲ့ဆက်ကို Windows တင်တဲ့ date ကပထမဆုံး system information ဆိုတဲ့ဟာလေးကိုကြိုက်လိုက်ရုံနဲ့လေဒီမှာ original install date ဆိုပြီးတော့ပေါ်လို့ဒီမှာတိကျအနေနဲ့ system information ကျွန်တော်လိုမျိုးပဲဒီကောင်လေး file မြေလောင်း I တပည့်ကုတ် date ဆိုပြီးရိုက်မယ်ကျွန်တော်ရဲ့ original installation date ကိုမြင်ရပါလိမ့်မယ် okay အဆင်ပြေပါလိမ့်လို့မျှော်လင့်ပါတယ်ဗျာနော်နောက်ကျွန်တော်နောက်နေ့ဒီလိုဗီဒီယိုအတူလေးတွေမိတ်ဆွေတို့အတွက်အကျိုးရှိတဲ့ဗီဒီယိုအတူလေးနေ့တင်နေမြတင်ပြီးမှဖြစ်တဲ့ကြောင့်ကျွန်တော်ရဲ့ YouTube channel လေးကို like and subscribe လေးလုပ်ပေးထားပါပြီးတော့လို့ရှိရင်ကျွန်တော်တင်တဲ့ဗီဒီယိုလေးလည်းမိတ်ဆွေတို့ရဲ့ notification မှာပေါ်နေဖို့အတွက်ဆိုရင်သိနေဖို့အတွက်ဆိုလို့ရှိရင်ဘေးနားခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ပါလို့ကျွန်တော်အနေနဲ့ request လုပ်ပါတယ် okay see you နောက်ပုံမှာတွေ့ကြပါနော်